ပကြီးခွန်ထွန်းခေါင်ရဲ့ဒုတိယအကြိမ်ပကြီးပြပွဲကိုရန်ကုန်မြို့ဗုဒ္ဓထောင်မြို့နယ်43လမ်းမှာပြုလုပ်နေပါတယ်။ဥမ္မောင်တူသတင်းပေးပို့ထားပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ။ဒီပြပွဲကိုအမှတ်143လမ်းမဟာဗန္ဓုလာလမ်းနဲ့ကုန်းတယ်လမ်းကြားဗုဒ္ဓထောင်မြို့နယ်က 43 Art Gallery မှာကျင်းပနေတာဖြစ်ပါတယ်။အဲကျွန်တော်ဒီပွဲလေးစီစဉ်ဖြစ်သွားတော့ဟိုတစ်နှစ်တစ်ခေါက်ပါ။ဟိုဆောင်ပွဲလေးလုပ်ပြတယ်ဆိုတော့ရေချနေပဲပွဲလေးကိုစီစဉ်ကားတွေကအရာဝကလေအဲ့လိုမျိုးအလင်းအမောင်းပေါ့နော်အဲ့လိုကစားထားရလေတဘောကြပြီးတော့လေပတိကားကြီးကလေလွမ်းတလို့ခံစားရတယ်ဘယ်လိုအရာဝလေးတွေအရလိုမျိုးဘယ်လိုလဲတိတ်လာရပေါ့နော်တရဆိုတာကလွမ်းခံစားမှုတော့ကိုလွမ်းနဲ့ရတော့ကိုခံစားရတယ်ဒီပြပွဲကိုဇန်နဝါရီလ1ရက်နေ့ကနေ5ရက်နေ့အထိ5ရက်တိုင်တိုင်ပြတာသွားမှာလေဖြစ်ပါတယ်ဒီကားလေးတွေကလေဟိုအထူးသဖြင့်ပေါ့ဒီဟုတ်ဘုမနိလေးကကြားတာလေးတော့ကြိုက်တယ်ရန်ကုန်ကကိုကြိုက်တာတော့ရန်ကုန်မြို့ထဲမှာဘုံရောင်းနေတဲ့တရားတော်ဒါကကြိုက်တာဒီဒီလိုရတာမျိုးသူကြီးကားထဲမှာတော့ခင်ဗျားကိုတွေ့ရတယ်နောက်ခြားသူကတော့အောက်တူထွက်တဲ့သူတွေများတယ်ဆိုတော့တကယ်လက်တွေ့မြင်ရတဲ့ဟာတွေကိုရေးဖြစ်တာတက်ဖို့ကြည့်ဆက်ရတဲ့လက်တွေ့မြင်ရတဲ့ဟာရေးဖြစ်တော့ခုတော့တဘာဝနဲ့တဘာဝနဲ့ဒီဆက်တဲ့အရာသူတို့ရဲ့စိတ်ခံစားချက်ပေါ့အဲ့ဒီတော့ကဖြစ်နေတဲ့စိတ်ခံစားချက်လေးတွေပါသူထည့်ပြီးဆွဲရတာအဲ့ဒါတော့သူများနဲ့နည်းနည်းကြွားချားတဲ့အပိုင်းတွေပေါ့ချို့သူဆွဲရတဲ့တွေကတော့ဓာတ်ပုံကြည့်ရကြတာညာတို့ကြတော့အောက်သူ့သမားတွေကြတော့လက်ရှိဖြစ်နေတဲ့သူတို့ရဲ့စိတ်ခံစားချက်နဲ့ဖြစ်နေတဲ့ဇာတိကုသအခြေအနေနဲ့အဲ့လိုမျိုးတွေကလုံးဝဒီအကြီးကားထဲမှာပုံပေါင်းပြီးဆွဲနိုင်တာပေါ့အဓိကတော့ထူးခြားချက်ကတော့အဲ့ဒါလေးပေါ့အားလုံးတော့ကြိုက်ပါတယ်သာဒီဘွဲမှာတော့ဒီဟာပေါ့အနေနဲ့ရရှိပြီးနေတဲ့ပါတယ်တော့ဒီရန်ကုန်မြို့တွင်းမှာကိုလိုနီအဆောက်အဦတွေလည်းပါတယ်ပေါ့ကိုလိုနီဒီအဆောက်အဦတွေကျတော့သူကဟိုလိုင်းဝါစပွန်ဆာပါမယ်ဒီစကက်ချ်ဒီကနေပါတော့ရေးစင်းတဲ့ဒီလိုင်းဝါစနဲ့တွဲတာတွေလည်းပါမယ်တော့ရေးစင်းပြီးတော့ရေးလာတဲ့ကားတွေလည်းပါတယ်ပကြီးကားပေါင်း55ကားကိုပြတ်တာထားပြီးကားတကားကိုကြက်5000ကနေ2000အထိရောင်းစေးတက်မှတ်ထားပါတယ်ခင်ဗျာကျွန်တော်မောင်တူပါ